အားလုံးပဲမင်္ဂလာပါ။အခုညီမရဲ့လက်ထဲမှာရရှိနေရတဲ့ကတော့အိုကနေပြီးတော့အတက်ဆက်ဆက်ထွက်ရှိထားတဲ့ Overino Dress Series ရဲ့ Astro Sibali ကတော့ညီမရဲ့လက်ထဲကိုရရှိလာပြီးဖြစ်ပါရဲ့ရှင်။ကဲအားဆိုရင်တော့ညီမနဲ့တူတူ Unboxing လေးလုပ်ကြည့်လိုက်ရအောင်နော်။ဒီလို design လေးဖြစ်မယ်ဆိုတာကိုညီမနဲ့တူတူကြည့်ကြည့်လိုက်ရအောင်ရှင်။ Astro Sibali ကတော့မင်းသားလာပါတော့။ Astro Sibali ကိုချက်ကြည့်လိုက်ရအောင်။အပြင်မှာတော့ဒီလိုရောနိုင်လာတယ်။ပြန်มาလေပုံနဲ့အတိုင်းကြီးလေပေါ့နော်ဒီလိုရှိသေးပါပြီးတော့သူ့မှာအားတက်ချက်တစ်ခုရှိတာလीသူ့ရဲ့ camera bag နေရာလေးတည်းကလုံးဝ fancy design မျိုးလေးကိုပေးတာတော်တော်လေးမိုက်တယ်အဲ့ဒီပြုံမှာခိုင်ရရဲ့နေရာမှာလည်း happy နေရသူက 3D cut ပြုတ်နေမယ်အနောက်ကလည်းနည်းနည်းလေးခုံးနေတာဖြစ်တဲ့အတွက်ကြောင့်မို့ happy နေတဲ့တက်တန်တက်တာရှိရေပေါ့နော်သူ့ရဲ့ feature ဘိုင်းလေးတွေညာလေးတော်တော်ဆုံးနေလို့ပြောရဲအခုကတော့လက်ရှိအမောင်းကြီးဒီဖောက်ကြည့်တလောက်ကတော့ happy နေပိုင်းမှာတော့တော်တော်လေးတော့မိုက်တယ်ပေါ့နော်ကဲတစ်ထဲတည်းတစ်ချက်လေးကြည့်လိုက်ရအောင်နော်ဒီဖောက်မှုရဲ့မှာဆိုလို့ရှိရင်တော့ညီမတို့ထုံးစံအတိုင်းပဲซิลิคอนคัฟเวอร์အကြည့်လေးပါမယ်စူပါ VOC 81 Artin Jo Gang ပြည့်ရည်လေးပါပါမယ်ရှင်ညီမတို့ Oppo ကနေပြီးတော့အရင်တော့ check ခဲ့တဲ့ model တွေမှာဆိုလို့ရှင် Oppo camera phone ဆိုပြီးတော့ပဲနာမည်ကြီးရပါတော့ဒါပေမဲ့အခု Oppo ကကြတော့အရင်လိုတော့လုံးဝမဟုတ်ကြဘူးရှင် Oppo Reno 12 series ကညီမတို့ Oppo ရဲ့ပထမဆုံး AI phone အဖြစ်ထုတ်ပေးလိုက်ပြီးပဲဖြစ်ပါရဲ့ရှင်အဲနောက်တစ်ခုကကြတော့ညီမတို့ Oppo Reno 12 series မှာဆိုရင် RAM အနေနဲ့က RAM 12 memory အနေနဲ့က 256GB ကိုအသုံးပြုပေးထားပါရဲ့ရှင် RAM extension ကိုအသုံးပြုခြင်းနဲ့လူတွေကဆိုလို့ရှင်လည်းနောက်ထပ် RAM Plus 12 ที่အသုံးရမှာပဲဖြစ်ပါရဲ့ရှင်။ဂိမ်းဆော့ခြင်းတဲ့လူတွေအတွက်ဆိုလို့ရှိရင်လည်းညီမတို့ CPU ဘိုင်းမှာကြတော့ရခိုင်နေထပ်ပေါ့နော်အများကြီးညှင့်တင်ပေးထားပြီးတော့ Dimensity 9300 Energy 5G ကိုအသုံးပြုပေးထားပါရဲ့ရှင်။နောက်တစ်ခုကကြတော့ညီမတို့ Oppo ကကြတော့ camera phone မဟုတ်တော့ဘဲနဲ့ AI phone ဖြစ်သွားတဲ့အတွက်ကြောင့် AI feature ဘိုင်းတော်တော်ဆုံးဆုံးလေးလေးပါလာတယ်လို့လည်းသိရပါရဲ့ရှင်။အဲနောက်တစ်ခုကညီမတို့ Oppo က speaker ဘိုင်းမှာဆိုလို့ရှိရင်လည်း Dual Stereo speaker ကိုမှ Ultra Volume 300နဲ့အသုံးပြုပေးထားပြီးတော့အဲ Oppo နဲ့မတူတဲ့တစ်ချက်ကကြတော့ညီမတို့ပုံမှန်ဆိုရင် main camera ကြီးကညီမတို့ပထမဦးဆုံးအလုံးကို main camera အနေနဲ့အသုံးပြုပေးထားတယ်။ဒါပေမဲ့ဒီ Oppo Reno 12 series မှာဆိုရင်တော့ပထမဦးဆုံး camera ကိုတော့ညီမတို့ ultra wide အနေနဲ့အသုံးပြုပေးထားပါတယ်ရှင်။သူ့ရဲ့ sensor ကကြတော့ Sony IMX 355ကိုအသုံးပြုပေးထားပါတယ်။သူ့ရဲ့ main camera မှာဆိုလို့ရှိရင်တော့ညီမတို့ LYT 600ကိုအသုံးပြုပေးထားပါတယ်ရှင်။အဲ megapixel အနေနဲ့ကတော့50 megapixel ပေါ့နော်။နောက်တစ်လုံးကတော့ညီမတို့ portrait adapt camera အနေနဲ့အသုံးပြုပေးထားပါတယ်ရှင်။အဲ Oppo Reno 12 လေးကို pre-order တင်တဲ့လူတွေအတွက်ပေါ့နော်ညီမတို့ဝယ်ယူသွားပြီးတော့တစ်နှစ်အတွင်းမှာအဲကိုရံရိုက်ခွဲလိုက်လို့ပဲဖြစ်ဖြစ်ကျုပ်ကြသွားလို့ပဲဖြစ်ဖြစ်ပေါ့နော်ခွဲသွားခဲ့ရဆိုလို့ရှိရင်ညီမတို့ဒီ display မှန်ကို free လဲပေးမှာဖြစ်ပါရဲ့ရှင်နောက်တစ်ခုကတော့ညီမတို့တစ်နှစ်အတွင်းမှာမှန်ကက်နှစ်ကြိမ်လဲခွင့် free ရအောင်မှာပဲဖြစ်ပါရဲ့နောက်တစ်ခုကတော့ညီမတို့ battery run ကြီးပေါ့နော်၄နှစ်အာမခံ battery လေးလဲထပ်မံရရှိအောင်မှာပဲဖြစ်ပါရဲ့ရှင်အဲ့တော့ကြောင့်ညီမတို့ Oppo Reno 12လေးကို pre-order တင်ကျင်နေဆိုလို့ရှိရင်เนาะအဒီမြောက်တုံမျိုးနဲ့ပင်လုံလမ်းမပေါ့35မှတ်တိုင်း Unitel Mobile မှာ pre-order လေးလည်းတင်လို့ရပါတယ်ရှင်။အယောင်အဖြစ်ဆိုလို့ရှိရင်ညီမတို့ပေါ့เนาะ saver လေးနဲ့ matte brown ဆိုပြီးတော့အယောင်2ယောင်ရပါမယ်။အကယ်၍စက်တယ်မင်းမြန်လိုချင်နေဆိုလို့ရှိရင်เนาะညီမတို့ဖုန်းနံပါတ် 2954 220 50ကိုစက်တယ်မင်းမြန်ပြီးတော့ဝယ်ယူနိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။